အားလုံးလွန်ဆန္ဒပြကြပါစေလို့ဥစွာဗနာမမေတ္တာပို့သပါတယ်ကျွန်တော်ရဲ့ဘေးရင်ဟောကန်းကိုဝါဇူလာပြည်နေရာနေစတင်ပြီးတော့ရန်ကုန်မြို့ရွှေဘုံဖျားတောင်ဘက်မာဝိဇ္ဇာဖျားပရဝန်ထဲငါးကဏ္ဍမှာမနက်7:00ရက်နေ့ညနေ4:00ဒီဖွင့်လှစ်ခဲ့တာဖြစ်ပါတယ်အဲ့တော့အဲ့ဒီဘေးရင်ကမ်းမှာတောက်ကြစနေတနင်္ဂနွေတနင်္ဂနွေ4ရက်ကိုအပရိသတ်တွေတွေ့ဆုံပြီးတော့ဘေးရင်ဟောပြောပေးခြင်းနဲ့အတူယရိယာတွေပြောပြပေးတယ်နဝင်းအစီရင်နေတဲ့တကွယရိယာအစီရင်နေဆောင်ရွက်ပေးတယ်ပေါ့နော်အဲ့တော့အဲ့ဒါနဲ့အတူကျွန်တော်ဒိဋ္ဌံလုပ်နေတဲ့အတွက်ပိဋကတ်ကိုဒီလိုလိုက်လွှင့်ရတဲ့အစီအစဉ်လေးတွေအားနေခဲ့တယ်ပေါ့နော်အဲကြောင့်ကျွန်တော်စီကိုလည်းလိုက်လွှင့်ပေးပါယရိယာတွေပြောပေးပါဟောစတန်းတွေဖတ်ပေးပါစသည်အားဖြင့်တောင်းဆိုကြတဲ့ပူဇော်ကြတဲ့ဧည့်သည်တွေလည်းဒီစီစဉ်လေးတွေကိုကျွန်တော်ကြိုးစားအထုတ်ပြီးတော့နော်စီစဉ်တက်ဆက်ပေးနေပါတယ်။ဒါကိုကျင့်တ်နိုင်ကြလိမ့်မယ်လို့လည်းပဲကျွန်တော်မျှော်လင့်ပါတယ်နော်။ကဲအခုဆောင်းနေဆက်လက်ကြည့်ရှုနေကြတဲ့အပရိသတ်တွေအတွက်ကျွန်တော်နံပါတ်1မိမိရဲ့အမည်နာမဟာအထွတ်ထိပ်ကိုရောက်နေဖို့လိုပါတယ်။ကိုယ့်ရဲ့နာမည်ဟာဥမာခန့်ကျော်စွာတိတ်တုံးမှရောက်နေဖို့လိုတယ်။အဲ့လိုပဲအထွတ်အထိပ်ဆိုတာရောက်ဖို့လိုတယ်မြင့်နေဖို့ကောင်းနေဖို့လိုတယ်ပေါ့နော်။အဲ့ဒါကြောင့်မလို့တော်တော်များများဖင်အားတွေမျက်နှာကျက်ဖင်အားတွေအပေါ်ရဲ့မျက်နှာကျက်မှာမျက်နှာကျက်လိုက်ကာကြီးလှူလေးရှိတယ်အဲ့လိုက်ကာကြီးမှာနာမည်တွေရေးထိုးပြီးတော့လှူတဲ့လူတန်းတွေရှိတယ်အဲ့တော့ကိုကအထွတ်ထိပ်ကိုရောက်ချင်တယ်ကောင်းတဲ့ကံကောင်းတဲ့အခွင့်အလမ်းကိုရောက်ချင်တယ်အထွတ်အမြတ်ကိုလည်းဖြစ်ချင်တာဖြစ်တဲ့အတွက်မိမိအမိဟာဖုံးကြီးရဲ့လက်ထဲကိုဖုံးကြီးတဲ့သူတွေလက်ထဲကိုရောက်ဖို့လိုတယ်ဒါကြောင့်မလို့ကျွန်တော်ကတော့မကြကနာဆိုသလိုခန့်ကျော်စွာဆိုတဲ့အမိကိုကျွဲတော်သီးတို့တင်မော်သီးမဲ့တို့နောက်တစ်ခါပန်းသီးတို့လိမ်မော်သီးတို့မှာကျွန်တော်နာမည်တွေကိုစော့ပင်နဲ့ရေးပြီးတော့စွန့်လောင်းနေရှိပါတယ်။အဲအဲ့တော့နာမည်ကိုလှူပွဲမှာရေးပြီးတော့စွန့်ကန်ဖုံးကြီးကိုလောင်းလို့ရင်ကိုယ့်ရဲ့နာမည်ဟာဖုံးတော်ကြီးရဲ့လက်ထက်ကိုရောက်တာဖြစ်တဲ့အတွက်ကိုယ့်ရဲ့နာမည်ဖုံးတော်ကိုကြီးတယ်အောင်မြင်တဲ့တက်ကိုရပြီးသား။အဲတော့ကိုယ့်ရဲ့နာမည်ကိုသူတစ်ပါးကနန်းနေတာပဲဖြစ်ဖြစ်ဒိုင်းရိုက်တက်ဆင်လောက်တာပဲဖြစ်ဖြစ်အဲအဲ့ဒါလေးဆိုရင်သူများလို့လို့မရတော့ဘူး။အဲ့တော့ကိုနာမည်ကိုလူပဲမှာရေးကဲဒုတိယပြောပြမယ်ဒုတိယယရိယာပိုးအရေးကြီးတယ်နော်အလွန်ဆွမ်းတဲ့ယရိယာပဲနော်အလွန်ဆွမ်းတဲ့ယရိယာကျွန်တော်တို့မြန်မာစကားမှာနော်ကျွန်တော်တို့ဒီဘဝမှာမိဘဆိုတာဖခင်နဲ့တကိုင်းနဲ့ပဲအလွန်အရေးကြီးတဲ့ထမပါနော်ဘယ်နေရာမှာပဲဖြစ်ဖြစ်ဥပမာဆိုစာသင်ကျောင်းမှာပဲဖြစ်ဖြစ်ကျောင်းအတားပဲဖြစ်ဖြစ်နော်နောက်တော့ရုံးမှာအမှုဖြစ်တာပဲဖြစ်ဖြစ်နေရာရုံးမှာအမှုဆန်တယ်ပဲဖြစ်ဖြစ်ရဲစခန်းသွားရှင်းရတယ်ပဲဖြစ်ဖြစ်အဖအမိဆိုတဲ့ကိစ္စတော်တော်ရေးပါတယ်ဒါကြောင့်ဖခင်ဆိုတာဘဝမှာအရေးကြီးတဲ့နေရာတစ်ခုမှာရှိတယ်အရေးကြီးတဲ့တာဝန်တွေရှိတယ်ဒါကြောင့်မလို့အဖအမိဆိုတဲ့ဟာအရေးကြီးတယ်ဒါကြောင့်ကျွန်တော်ကကို့မှာငွေကြေးနဲ့ပတ်သက်လို့အခက်အခဲဖြစ်ရင်ငွေစက်ကူပေါ်မှာအဖေနာမည်ရေးပြီးစောင်းထားလိုက်တယ်အလွန်ဆွမ်းပါတယ်ကျွန်တော်ပြောပြမယ်နော်လူတွေရဲ့ဘဝမှာမိဘနှစ်ပါးဟာအလွန်အရေးကြီးတယ်မိဘနာမည်ကလည်းအရေးကြီးတယ်အဲ့ဒီမှာမှအဖအမိဆိုတဲ့ကိစ္စလည်းတော်တော်အရေးကြီးတယ်ဥပမာဆိုပါစို့ကျောင်းအပ်တာပဲဖြစ်ဖြစ်နေရာပဲဖြစ်ဖြစ်ပေါ့နော်ကျောင်းအပ်တာပဲဖြစ်ဖြစ်နေရာပဲဖြစ်ဖြစ်နေရာပဲဖြစ်ဖြစ်နေရာပဲဖြစ်ဖြစ်အဲကျောင်းအပ်တာပဲဖြစ်ဖြစ်နေရာပဲဖြစ်ဖြစ်အဆင်ပြေမယ်အဖေနာမည်ဆိုတာပါဖို့အရေးကြီးတယ်အဖအမိဆိုတာနော်အရေးကြီးတယ်အဲ့တော့ကျွန်တော်ကငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေခက်ခဲဖြစ်လာရင်ပတ်စံတွဲမှာအဖေနာမည်ကိုခဲနဲ့နေကြီးလိုက်တယ်။ငွေကြီးနဲ့ပတ်သက်တာအဆင်ပြေပါတယ်။နေရာထိုင်ရင်းနဲ့ပတ်သက်တဲ့ကိစ္စအခက်ခဲဖြစ်တယ်။နေရာထိုင်ရင်းနဲ့ပတ်သက်တဲ့ညောင်ရွက်မှာအဖေနာမည်ရေးပြီးဆောင်လိုက်ပါတယ်။အဆင်ပြေသွားပါတယ်။လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေအခက်ခဲဖြစ်တယ်။မျက်နှာသုံးပွားမှာအဖေနာမည်ရေးပြီးဆောင်လိုက်ပါတယ်။အဆင်ပြေတယ်။ကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေအခက်ခဲဖြစ်တယ်။အားစိတ်ကမှစီဝါအာဇီကမှာအာဇီဘူးမှာအဖေနာမည်ရေးပြီးဆောင်လိုက်ပါတယ်အဆင်ပြေသွားတယ်အချစ်ရေးတို့အိမ်တော်ရေးတို့ကိစ္စတွေပြဿနာတက်တယ်ရေချမ်းဟုတ်တို့မှာအိမ်တွင်းအပူသောကိုင်းငင်းဖို့အတွက်ရေချမ်းဟုတ်တို့မှာအဖေနာမည်ရေးပြီးရေထည့်ပြီးဖျားလှူပါတယ်အဆင်ပြေတယ်ပြောရင်တော့ကတော့အဖအမည်ဆိုတာဟာအဖအမည်ဆိုတာဟာဘဝအတွက်အရေးပါတဲ့အခန်းကဏ္ဍတစ်ခုပါရှိတယ်ဒါကြောင့်မလို့ငွေကြေးနဲ့ပတ်သက်လို့အခုသွားပြီးအခုညီတောင်းရမယ်အခုကိုသွားဖြည့်ရှင်းရမယ်အခုကိုလက်တော်ဖြစ်နေရင်ကိုယ့်ရဲ့အဖေနာမည်ကိုခဲတဲ့နဲ့ပတ်စံတရားပေါ်မှာရေးပြီးတော့ဆောင်းထားကြည့်လိုက်ပါချက်ချင်းငွေကြေးနဲ့ပတ်သက်တဲ့ကိစ္စပြည်နေပါတယ်အဲ့လိုပဲအလုံမရလို့အလုံလိုခြင်းလို့
အိမ်နေရာကိစ္စအဆင်မပြေလို့ဘုရားဆိုရင်တိရွတ်တိရွတ်မှာကိုရွတ်ပဲဖြစ်ဖြစ်ကိုရွတ်ပဲဖြစ်ဖြစ်ညောင်ရွတ်ပဲဖြစ်ဖြစ်အပေါ်မှာအဖနာမည်ရေးပြီးစောင်းတာလိုက်ပါအလွန်ဆွမ်းနေတော့သာသနာ့ဘုရားအကြောင်းလေးတဲ့အချိန်ရပြောပြပြပါဆရာတဲ့ပြောပြမယ်နော်ကျွန်တော်အဲ့ဒါစီစဉ်မိသားဖြစ်ပြီးရက်ကြော်သွားလို့နော်တစ်တစ်ကဆရာရန်ကုန်မှာလားပြည်မှာလားရန်ကုန်မှာပါလို့နော်ပေါ့ကြီးမင်္ဂလာပါအဲ့တော့ကို့မှာအခက်ခဲရမ်းရှိလာရင်နော်ခလုတ်ထီမနော်အဖတားတယ်လို့ပြောရမှာပေါ့ခလုတ်ထီမအမိတားတယ်ဆိုတာရှိရဲ့နော်အဲ့တော့ကို့မှာတကယ်ကိုပဲခက်ခဲနေရဆိုရင်တကယ်ပဲခက်ခဲနေရဆိုရင်အဲ့ဒီအခက်ခဲပြင်လဲသွားဖို့လို့အတွက်အဲ့ဒီခက်ခဲကနေအစဉ်ပြေးသွားဖို့အတွက်ဆိုရင်တော့အဖေနာမည်အားကိုးလိုက်ပါအဖေနာမည်ဟာတရားဝင်သောဘောင်ဝင်သောပြည်နယ်စီသောကိစ္စမှရှိပါတယ်ဆိုတဲ့အကြောင်းဒီနေ့ညရေရအစီအစဉ်လေးကိုဒီနေ့ကနေလမ်းညွှန်ပေးလိုက်တယ်နော်အဲ့တော့ကိုယ်နာမည်ကိုဆိုရင်အသီးမာကြီးလွယ်လာလာမှတ်ထားရတော့နော်ကိုယ်နာမည်အသီးမာကြီးကိုမွေးနေဆွမ်းကံဖုန်းကြီးလူကိုအလုံးကနေအားလုံးအစဉ်ပြေးပါလေပတ်စံတရားမှာအဖေနာမည်ရေးပြီးတော့စောင်းတာအဖေနာမည်ရေးပြီးတော့စောင်းတာအဲ့လိုစောင်းတာလိုက်မယ်ဆိုရင်အဲ့လိုဆောင်းတာလိုက်မယ်ဆိုရင်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စကြီးအစဉ်ပြေးသွားပါလိမ့်မယ်နော်ငွေကြီးပတ်သက်အစဉ်ပြေးသွားပါလိမ့်မယ်ဆရာတဲ့အဖဆိုတာဟောထိတ်ရတာဆရာတဲ့အဖဆိုတာမတည့်ပါနဲ့ဥပလူဆိုရပြီနော်အဖဆိုတာမတည့်ပါနဲ့လို့ဥပလူဆိုရပြီလို့နော်ဆရာတဲ့ဖုံးဆိုင်မေးမယ်နော်တဲ့ပတ်စံမှာအဖေလို့ဤရသီလားမရင်းနဲ့တော့နော်ဥပလူဆိုရပြီလို့နော်ကဲဟုတ်ပြီအဲ့တော့ဒီနေ့ညရေရလက်ဆောင်စကားနီးကုန်းကံပါအဆုံးသတ်ရရင်တော့ကျွန်တော်တို့ကိုယ်တော်အရေးကြီးတဲ့ကိစ္စတွေအတွက်ဆိုရင်နာမည်မှာကိုယ့်နာမည်ကိုအသီးမှရေးပြီးလှူရင်နာမည်ကြီးတဲ့အောင်မြင်တဲ့စမ်းပွင့်တဲ့လက်ပွင့်တဲ့ငွေဝင်တဲ့အခက်အခဲရှိနေတယ်ဆိုရင်တော့အဖေနာမည်ကိုရေးပြီးတော့ဆောင်းလာခြင်းအပြင်အရှင်ပြပါလိမ့်မယ်နော်ဆရာကျမ်းမာပါစေတဲ့မေတ္တာခံပါတယ်ခொနည်းတိုင်းများအားလုံးလည်းလူဝင်ဆန္ဒပြကြပါစေလို့နော်